Hello အားလုံးပဲမင်္ဂလာပါ Zen Vibes Diary YouTube channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီဗီဒီယိုလေးကတော့2024ခုနှစ်ဒီဇင်ဘာလ23ရက်နေ့ Christmas မတိုင်ခင် San Francisco Union Square မှာနှစ်စဉ်နှစ်တိုင်းပြသလေးရှိတဲ့ Christmas သစ်ပင်အကြီးကြီးစီကိုဇန်တစ်ခါမှမစည်းပစ်ခဲ့သေးတဲ့BART စီးပြီးတော့ Castro Valley ကနေ Daly City ထိတွားရောက်လည်ပတ်ခဲ့တဲ့အတွေ့အကြုံဗီဒီယိုလေးပဲဖြစ်ပါတယ် BART BART ဆိုတဲ့အဓိပ္ပာယ်က Bay Area Rapid Transit ပင်လယ်အော်ဒေသအမြန်သယ်ယူပို့ဆောင်ရေးပဲဖြစ်ပါတယ် Castro Valley ဘူတာက American ပြည်ထောင်စု California ပြည်နယ် Castro Valley မြို့မှာတည်ရှိပြီး Dublin Pleasanton နဲ့ Daly City လိုင်းများကဝန်ဆောင်မှုပေးလျက်ရှိပါတယ်။ဘူတာအတွင်းမှာနေ့စဉ်ကြီးတရက်လျင်$3 BART ဒါမှမဟုတ် Carpool အတွက်တရက်လျင်$3 Single Multi-Day Reserve အတွက်တရက်လျင်$6လစဉ်ကြိုတင်မှာယူမယ်ဆိုရင်$105ဆိုပြီးရင်ရနာစရာ parking နေရာများလည်းရှိပါတယ်။စပိန်စီးတဲ့သူတွေအတွက်စပိန်ရနာစရာနေရာ32နေရာရှိပြီးလော့ကာများလည်းထားရှိထားပါတယ်။ရင်စည်းကအသေးစိတ်သိချင်တယ်ဆိုရင်တော့ BART Fare Calculator သုံးပြီးကြည့်နိုင်ပါတယ်။ Bay Bridge မှာရင်ကြောပိတ်ဆို့မှုတွေကိုဖြေရှင်းမှုအတွက် Castro Valley ဘူရာယုံကိုစီးပွားရေးနဲ့အရက်ဖက်ခေါင်းဆောင်တွေက1946ခုနှစ်မှာတည်ဆောက်ခဲ့တာဖြစ်ပါတယ်။ဒါပေမဲ့ Castro Valley ဘူရာယုံကို1998ခုနှစ်မေလ10ရက်နေ့မှာစတင်ပြီးတော့ပြည့်စွဲခဲ့တာဖြစ်ပါတယ်။ Castro Valley ဘူရာယုံရဲ့ဒီဇိုင်းကို Group 4 ICF Kaiser Engineer Group မှာဒီဇိုင်းဆွဲခဲ့တာဖြစ်ပါတယ်။ Castro Valley ဘူရာယုံဖြစ်လာတဲ့သမိုင်းလေးကတော့အဲ့ဒီနေရာဒေသကတစ်ချိန်တစ်ခါတော့ကြမွေးမြူရေးခြံရှိပြီးတော့1800ခုနှစ်အလယ်ပိုင်းမှာဒေသခံမွေးမြူရေးခြံနဲ့တရားသူကြီးတယောက်ဖြစ်တဲ့ Don Guillermo Castro ဆိုတဲ့သူရဲ့အမည်ကိုအစွဲပြုပြီးတော့ Castro Valley လို့အမည်ပေးခဲ့တာဖြစ်ပါတယ်ရှင်။ Christmas နားနေပြီမို့ဇန်တို့သွားခဲ့တဲ့လမ်းတစ်လျှောက်လုံးမှာအမျိုးမျိုးမီးအလှဆင်ထားတာတွေကိုလည်းရင်သက်ရှူမိုးပွေရခန်းစားခဲ့ရပါတယ်ခရီးစဉ်တခြားအသေးစိတ်မှတ်တမ်းတင်ထားတာမို့လို့ San Francisco မြို့ကြီးကဘလောက်တောင်မှအသက်ဝင်လှုပ်ရှားပြီးတော့လှပနေတယ်ဆိုတာကိုဗီဒီယိုအဆုံးထိကြည့်ရှုခန်းစားပေးပါအောင်နော်ဟောနောက်ဆုံးတော့ဇန်အရန်သွားချင်နေခဲ့တဲ့ Christmas သစ်ပင်အကြီးကြီးရှိတဲ့နေရာကိုရောက်ခဲ့ပါပြီဒီ Christmas သစ်ပင်ကြီးကSan Francisco Holiday Season ရဲ့ tradition တစ်ခုဖြစ်ပြီးတော့အခုတွေ့နေရတဲ့ Macy ဆိုတဲ့ဂုဏ်တိုက်ကနေပြီးတော့မှ Christmas လက်ဆောင်အဖြစ်နှစ်စဉ်နှစ်တိုင်းအလှဆင်ပေးထားတာပါဒီ Christmas သစ်ပင်ကြီးကအမြင့်ပေပေါင်း83ပေရှိပြီးတော့ LED မီးပေပေါင်း1100စတူယန်မိုင်ခန့်နဲ့အလှဆင်ထားတာပါChristmas သစ်ပင်ကြီးရဲ့မီးထိုးတဲ့အခမ်းအနားကိုများသောအားဖြင့်အားလျက်ရာသီအစဖြစ်တဲ့ November လနောက်ဆုံးတောက်ကြနေ့မှာနှစ်စဉ်နှစ်တိုင်းကျင်းပလေးရှိပါတယ်ဒီ Christmas သစ်ပင်ကြီးကတော့ Holiday Season အတွက်ရေပန်းစားဆွဲဆောင်မှုတစ်ခုအဖြစ်ဆက်လက်တည်ရှိနေပါတော့တယ်ရှင်Christmas သစ်ပင်ကြီးကိုမီးအောင်စုံလေးတွေနဲ့နှစ်စဉ်နှစ်တိုင်းအလှဆင်ပေးတဲ့ Macy ဆိုတဲ့ဂုဏ်တိုက်ကိုလည်းဝင်ရောက်လည်ပတ်ခဲ့ပါသေးတယ်ရှင်။
ကြည့်နေတဲ့သူတွေထဲမှာလည်း Christmas tree စီကိုတွားရောက်လေဖက်ဖိုးခဲ့တဲ့သူများရှိရင် Christmas tree ကဘလောက်တောင်လှတယ်ဆိုတာကို comment မှာလာရောက်ရေးသွားပေးခဲ့ကြပါဦးနော်ဟုတ်ကဲ့ရှင်ဒါကတော့ဇက်မီသားစုနဲ့အတူတူ holiday season မှာတွားရောက်လည်ပတ်ခဲ့တဲ့နေရာလေးတွေကတစ်ခုဖြစ်တဲ့ San Francisco Union Square မှာရှိတဲ့ Christmas tree စီကိုတွားရောက်လည်ပတ်ခဲ့တဲ့ဗီဒီယိုမှတ်တမ်းလေးတွေပဲဖြစ်ပါတယ်နောက်ပတ်တွေမှာလည်း holiday season မှာဘလို့ပျော်ရွှင်စရာကောင်းတဲ့နေရာတွေကိုဇန်နဲ့မိသားစုတွားရောက်လည်ပတ်ခဲ့တယ်ဆိုတာကိုတင်ဆက်ပေးသွားမှာမို့လို့ဇန်ရဲ့ YouTube channel လေးကို like follow နဲ့ subscribe လေးလုပ်ပြီးတော့ဆက်လက်ကြည့်ရှုအားပေးကြပါဦးနော်အားလုံးကိုကျေးဇူးထူးဝဲတင်ရှိပါတယ်ရှင် see you next video bye bye